မြစီမမီဒီယာကနေတင်ဆက်နေတဲ့နိုင်ငံရေးစီးပွားရေးလူမှုရေးစတဲ့ပြည်တွင်းသတင်းတွေကို SMS ကနေနိုင်စေရယူနိုင်ပါပြီ။ Telinor Sync အသုံးပြုသူတွေအတွက်66နှစ်နှစ်ကို SMIZ on လို့ပေးပို့ရယူလိုက်ပါ။မင်္ဂလာပါရှင်။မြစီမ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ရခိုင်အစိုးရဆက်ဆက်ကလုတ်ပိုင်ခွင့်ချပေးခဲ့တဲ့မြေယာစီမံကိန်းအဆောက်အဦတွေကိုပြန်လည်စီစစ်ဖို့အစိုးရကိုပြည်သူ့လွတ်တော်မှတင်သွင်းလာပါတယ်။ရခိုင်ပြည်နယ်မှာပြန်ပေးဆွဲခံခဲ့ရတဲ့ခရစ်ယာန်သင်းအုပ်ဆရာဟာအသက်ခံလိုက်ရပြီဖြစ်ကြောင်းသတင်းထုတ်ပြန်ပါတယ်။စားရသတင်းတွေပါဝင်နောက်ဆုံးရပြည်ရင်သတင်းအားကစားသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ပြီးခဲ့တဲ့ဆိုရဆက်ဆက်ကလုတ်ပိုင်ခွင့်ချပေးထားတဲ့နိုင်ငံပိုင်မြေယာတွေအစအဦးတွေနဲ့လုပ်ငန်းစီမံကိန်းတွေကိုပြန်လည်စစ်စစ်ပြီးကတိကဝတ်နဲ့မညီတဲ့စီမံကိန်းတွေကိုခွင့်ပြုချက်ရပ်ဆိုင်းပြီးတော့ထိုက်တဲ့နဲ့အရေးယူမှုတွေလုပ်ဖို့နဲ့အဲ့ဒီနေရာမှာအကျိုးရှိတဲ့စီမံကိန်းအသစ်တွေအကောင့်ထည့်ဖော်ဖို့ပလဲမြို့နယ်ပြည်သူ့လွှတ်တော်အမတ်ဒေါခင်စန်းလိုင်ကဖေဖော်ဝါရီလ9ရက်နေ့ကပြည်သူ့လွှတ်တော်မှာအဆိုတင်သွင်းလိုက်ပါတယ်။မင်းမင်းကသတင်းပြေဆုံးကိုတင်ဆက်ပေးသွားမှာပါရှင်။ပြခဲ့တဲ့ဆိုရဆက်ဆက်ကလုတ်ကန်ခွင့်ချပေးထားတဲ့နိုင်ငံပိုင်မြေယာတွေအဆောက်အဦတွေနဲ့လုပ်ငန်းစီမံကိန်းတွေကိုပြန်လည်စီစစ်ခါဂရိကိုနဲ့မညီတဲ့စီမံကိန်းတွေကိုခွင့်ပြုချက်ရပ်ဆိုင်ပြီးထိုက်တဲ့အရေးယူမှုတွေလုပ်ဖို့နဲ့အဲ့ဒီနေရာမှာအကျိုးရှိတဲ့စီမံကိန်းအသစ်တွေအကောင့်ထည့်ဖော်ဖို့ပလဲမြို့နယ်ပြည်သူ့လွှတ်တော်အမတ်ဒေါခင်ဆန်းလိုင်ကဖေဖော်ဝါရီလ9ရက်နေ့ကပြည်သူ့လွှတ်တော်မှာအဆိုတင်သွင်းလိုက်ပါတယ်။နိုင်ငံပိုင်မြေယာတွေအဆောက်အဦတွေနဲ့စီမံကိန်းတချို့ဟာအကြောင်းပြချက်အမျိုးမျိုးစားကြုပ်အမျိုးမျိုးနဲ့လူတချို့လက်ထဲမှာရောက်နေတယ်လို့ဒေါခင်ဆန်းလိုင်ကပြောပါတယ်။တချို့စင်းနှုန်းတွေဟာတရေကငွေကြေးတောင်းကနန်းတောင်းကနန်းနဲ့တောင်းကနန်းနဲ့ငှားရထားတာတွေ့ရတယ်လို့တချို့စားကြုပ်တွေမှာလည်းမြေတီလုပ်ငန်းမျိုးစုလွှဲပြောင်းလုပ်ကိုင်းတာကိုနိုင်ငံတော်ကဌာနကဆက်ဖက်ခွင့်မရှိလို့ပါတာတချို့ည30တချို့ည90အထိငှားရထားတာတွေဖြစ်ပါတယ်ဒီကိစ္စတွေကျမတို့လက်ထဲမှာအထောက်ထားပေါင်းများစွာရှိတယ်လို့ကျမတို့ရဲ့လွတ်တော်ထဲမှာရှိနေကိုယ်စားလှယ်ကြီးတွေမှာလည်းအထောက်ထားချက်လက်တွေရှိနေပြီဖြစ်မယ်လို့ကျမအနေနဲ့ယူဆပါတယ်လက်ရှိဆိုရကိုအာဏာမလွဲပြောင်းခင်ကာလလေးမှာတင်အဲ့ဒီခေတ်လက်ဆဲဝန်ကြီးဌာနကအငှားချထားခဲ့တဲ့မြေကပေါင်း1000ကျော်နဲ့အဆောက်အဦပေါင်း 2,000 ကျော်ရှိခဲ့တယ်လို့အဆိုရှင်ကလွတ်တော်ကိုတင်ပြခဲ့ပါတယ်2016ခုနှစ်အစိုးရပြောင်းလဲမလုပ်ခင်မှာအထူးသဖြင့်ဒါမျိုးတွေကိုသတိပြုကြဖို့ပြည်သူ့လွတ်တော်မှာကျမအနေနဲ့အဆိုရက်ကိုတင်သွင်းခဲ့ပြီးဒီအဆိုအတီးပြုပြီးလို့နှစ်ပတ်ကြာမှာပဲအဲ့ဒီခေတ်ကလက်ဆဲဝန်ကြီးဌာနကအငှားချထားခဲ့တဲ့မြေဧရိယာဧကာပေါင်း 2,000 ကျော်နဲ့အဆောက်အဦပေါင်း 2,000 ကျော်ရှိတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်တော်တော်လှုပ်လှုပ်ခတ်ကြတယ်လို့ပဲဆိုနိုင်ပါတယ်အဲ့တော့ချမ်းဆိုင်ကွင်းတွေကိုငှားရမ်းပုံကိုကြည့်မယ်ဆိုလို့ရှိရင်လည်းတရေကကိုတလ800ကျန်နေုံနဲ့ငှားရမ်းထားတာတွေ့ရမှာဖြစ်ပါတယ်။ဒါအပြင်ငှားရမ်းထားတဲ့စာချုပ်စာရမ်းတွေကတစ်ဖက်စောင်းနှင်းဖြစ်နေတဲ့အကြောင်းကိုလည်းစီမံကိန်းတချို့ကိုဥပမာပေးပြီးအနာရပါတီအမတ်ကအခုလိုထောက်ပြပါတယ်။ဥပမာအပြင်ဆိုလို့ရှိရင်940ဧကရှိတဲ့နိုင်ငံမှန်ပြည်ချင်းမြင့်တဲ့အထက်ဆက်ယုံဆိုရင်မူလအငှားချစဉ်2013ခုနှစ်တုန်းကချင်းမြင့်တဲ့အထက်နဲ့ဆိုင်တဲ့လုပ်ငန်းတွေလုပ်ဖို့ငှားချခဲ့ပေမဲ့တနည်းကျော်ကြာမှချက်လုပ်ငန်းတွေကိုဆောင်ရွက်နိုင်ခွင့်ရှိသည်လို့လည်းကောင်းစာရုပ်ရစရေးအပိုင်းမှာလည်းညီတို့သောအကြောင်းပြချက်နှင့်မြအငှားချတာချင်းခံရသူရဲ့သဘောတူညီချက်မရှိဘဲပြက်ပြဲခွင့်မရှိလို့၎င်းပြင်ဆင်လိုက်တာကိုကျွန်တော်တို့တွေ့ရပါတယ်။နိုင်ငံပိုင်ပစ္စည်းများကိုလုံးချင်တယ်လို့လုံးလို့ရပြီးပြည်သူတွေလက်မခံရင်တောင်မှရက်လို့မရဘူးဆိုတဲ့သဘောမျိုးဖြစ်နေပါတယ်။ရန်ကုန်တိုင်းမှာဆိုရင်လည်းအင်အားကန်တဲ့ဝမျိုးတွေဖို့ပြီးတိုးချက်တာနဲ့ကန့်ကွက်ခံထားရတဲ့ဒီရန်နှထားရတဲ့မြကျွန်းသာပန်းပြေဥယျာဉ်ဆိုရင်တိုင်းဒေသကြီးဆိုရအဖွဲ့ဖွဲ့ပြီးစစ်ဆေးမယ်ပြောခဲ့တာ၃နှစ်ကြာပြီဖြစ်ပါတယ်ဒီအတိုင်းထိုးထိုးထောင်ထောင်ရုပ်ဆိုးစွာကျွန်တော်တို့တွေ့နေရပါတယ်စီကံမလိုက်နိုင်တဲ့စီမံကိန်းဆိုရင်ပယ်ဖျက်ရမှာပဲဖြစ်ပါတယ်ပြည်သူ့ဥယျာဉ်ထဲကမြေအနေအား86.3ဧကကိုငှားရမ်းယူခဲ့တဲ့ Natural World Company ဆိုရင်လည်းတိုင်ကြစာတွေပြဿနာတွေအပေါင်းများစွာနဲ့ဒီကနေ့ကြုံတွေ့နေရတာဖြစ်ပါတယ်ဒါတွေကိုမူရင်းစာချုပ်ကနေစပြီးကျွန်တော်တို့ပြန်လည်စစ်ဆေးသင့်ပြီးဖြစ်ပါတယ်တခါကျွန်မတလုံးကပဲဒီပြည်သူ့လွှတ်တော်ကြီးထဲမှာကျွန်မမေးခွန်းမေးခဲ့ပါတယ်ကျွန်တော်တို့ရန်ကုန်မြို့ရဲ့ Eco Green City ဆိုရင်ငှားရမ်းခဲ့တာ၃နှစ်ရှိပြီဖြစ်ပါတယ်ခုမှဆိုင်ရနေရာလေးတချို့လာချယာယီတဲလေးထိုးပြနေတာကိုပဲကျွန်တော်တို့တွေ့ရပါတယ်အဲ့တော့ဒါတွေကိုလည်းယင်းနှမြုံနာမှုဥပဒေနဲ့ပါစစ်စစ်ပြီးစဉ်းစားဖို့နဲ့အရေးယူတဲ့နာကိုအရေးယူဖို့ရအတွက်ကျွန်တော်တို့တင်ပြလိုပါတယ်ဒီအဆိုကိုတင်သွင်းရတာဟာတစ်ချိန်ကအစိုးရအဆက်ဆက်ရဲ့ Greek Code တွေစာချုပ်တွေကိုပြည့်စည်စေလိုတာမဟုတ်ပေမဲ့
အမြန်ဆုံးပြန်လည်သုံးသပ်စစ်ဆေးသင့်ပြီလို့ဒေါက်ခင်ဆန်းလိုင်ကတိုက်တွန်းပါတယ်။ကျမတို့လောက်ကင်ခွင့်တွေယူထားပြီးတော့မှဘာမှဖြစ်မလာတဲ့စီမံကိန်းတွေတစ်ချိန်ချိန်မှာပြည်ပရင်းနှီးမြှုပ်နှံသူတွေရောက်လာမှ JB လောက်ဖို့နေရာအကျိုးဥထားတာတွေဟာဟိုတယ်တွေစက်ယုံတွေအလုပ်ယုံတွေတမောက်မှပိုင်မြေတွေတွေမကဘဲနဲ့ထုံးကြောက်တောင်တွေတခြားသင်အန်ဇာတာလောက်ွက်တွေအထိပါပါဝင်နေပါတယ်။တခါကျမတို့ BOD လမ်းနေဆိုလို့ရှိရင်လည်းနိုင်ငံတော်ကပေါက်ထားတဲ့လမ်းတွေရဲ့အပေါ်မှာဖာထိတ်ပြီးမှငွေကောက်ခံနေတာတွေအထိပါပါဝင်နေတာကိုကျမတို့တွေ့နေရပါတယ်။ဒါရင်အားလုံးအားဆိုလို့ရှိရင်၃နှစ်တွင်တချို့ဆိုရင်တစ်နှစ်တွင်စတင်ကောင်းထဲပေါ်ရမယ်ဆိုတာတွေဘယ်နှစ်နှစ်တွင်ဘယ်လောက်ထိတိုးတက်ရမယ်ဆိုတာတွေခရီးကဝတ်တွေရှိပါတယ်ဒါတွေကိုလိုင်းနာခြင်းမရှိလို့ကျွန်မရှိမရှိကိုကျွန်တော်တို့ပြန်လဲစစ်စစ်သိမိဖြစ်ပါတယ်ဒီဆိုကိုလက်ခံဆွေးနွေးဖို့လွတ်တော်ကသဘောတူလိုက်တာကြောင့်ဆွေးနွေးလို့တဲ့လွတ်တော်အမတ်တွေအနေနဲ့လည်းအမြင်စင်းပေးကြဖို့လွတ်တော်ဥက္ကဋ္ဌကကြေညာထားပါတယ်ခင်ဗျာကျွန်တော်မင်းမင်းမနေပြည်တော်ကနေသတင်းပေးပို့ထားတာပါမြန်မာနိုင်ငံကခရစ်ယာန်သင်းဥစရာထွန်းနုအသက်ခံရလို့တိတ်ဆုံးချောင်းကိုအိန္ဒိယအခြေစိုက် Gospel for Asia အသင်းတော်ကထုတ်ပြန်ပါတယ်။သင်းဥစရာထွန်းနုဟာဇန်နဝါရီလ19ရက်နေ့ကလက်နက်နဲ့ချင်းချောက်ခံရပြီးပြန်ပေးဆွဲခံရတာဖြစ်ပါတယ်။သူတိတ်ဆုံးချောင်းကိုဖေဖော်ဝါရီလ1ရက်နေ့မှာသိရကြောင်းအသင်းတော်ကဖေဖော်ဝါရီလ5ရက်နေ့မှာထုတ်ပြန်တာပါ။ဘင်္ဂါလီရေခင်းဖြစ်ပွားရာရခိုင်ပြည်နယ်ကတဘုံအုပ်စုတရက်ကသင်းဥစရာထွန်းနုနဲ့အတူအခြားသူတွေကိုပါပြန်ပေးဆွဲပြီးတက်ဖြတ်ခဲ့တာဖြစ်ပါတယ်။တင်းယုတ်စရာထွန်းနုအနေနဲ့ပျောက်ဆုံးနေခဲ့တာသတင်းနှစ်ပတ်နီးပါးကြာချိန်အထိဌာနရဲတပ်ဖွဲ့နဲ့အစိုးရစစ်တပ်တွေဟာခြေရာခံရှာဖွေနိုင်ခြင်းမရှိခဲ့ပါဘူး။တင်းယုတ်ဖုံတော်ကြီးတစ်ပါးဖြစ်တဲ့ဆယ်စုနှစ်နှစ်ခုစာတာဝန်ကျေခဲ့တဲ့တင်းယုတ်စရာထွန်းနုဟာခရစ်တော်ရဲ့ချက်ချင်းမြတ်တာကိုဝေမျှနိုင်သူဖြစ်တယ်လို့အသင်းတော်ကထုတ်ပြန်ပါတယ်။သူတည်ဆုံးနာနဲ့အတူအဖိုးရန်ချစ်စနီးရဲ့သားသမီး3ဦးရဲ့အပြင်ယုံကြည်သက်ဝင်သူပေါင်း50တော်ထက်မနည်းကိုစွန့်လွတ်ထွက်ခွာသွားခဲ့ပြီဖြစ်တယ်လို့လည်းအသင်းတော်ကထုတ်ပြန်ထားပါတယ်။ရခိုင်ပြည်နယ်မှာသာသနာပြုနေတဲ့သင်းဥစရာထွန်းနုကိုလူ5ဦးကနေအိမ်ကနေတနက်ပြပြီးဖမ်းဆီးခေါ်ဆောင်သွားခဲ့တာဖြစ်ပါတယ်။မြေအောင်စစ်လက်နက်အဖွဲ့တရက်ကဒီလူတွေဟာသူတို့ရဲ့ခေါင်းဆောင်ကမေးစရာရှိရဲဆိုပြီးသင်းဥစရာထွန်းနုကိုပြန်ပေးဆွဲသွားခဲ့တာလို့လည်းသိရပါတယ်ရှင်။မြန်မာနိုင်ငံအရှေ့ပိုင်းတောင်ထူထက်ရဒေသရဲ့စကြက်မြေတွေနဲ့တောင်ထိပ်တွေမှာခရမ်းရောင်ဘိန်းဆိုင်ခင်းတွေကတပြန့်တပြောရှိနေပါတယ်။ဘိန်းဆိုင်တောင်သူဘဝကနေလွတ်မြောက်ရေးအတွက်မလုံးပေးဆွဲတင်ပေမဲ့အကျိုးမြတ်ပေါ်တဲ့ဘိန်းဆိုင်ပြိုးမှုဟာအများစုသောတောင်သူတွေအတွက်မယုံမထွက်နိုင်တဲ့ဘဝပေးအခြေအနေဖြစ်နေတာပါ။မြန်မာနိုင်ငံအရှေ့ပိုင်းတောင်ထူထက်ရဒေသရဲ့စကြက်မြေတွေနဲ့တောင်ထိပ်တွေမှာခရမ်းရောင်ဘိန်းဆိုင်ခင်းတွေဟာအများအပြားရှိနေပါတယ်။ဘိန်းဆိုင်တောင်သူဘွားကနေလွတ်မြောက်ရေးအတွက်မလုံးပေးဆွတ်တင်မှုတွေရှိနေပေမဲ့အကျိုးမြတ်ပေါ်တဲ့ဘိန်းဆိုင်ပြုံးမှုဟာတောင်သူအများစုအတွက်တော့ရုံးထက်နိုင်တဲ့ဘဝပေးချိန်တွေဖြစ်နေပါတယ်။မြန်မာနိုင်ငံဟာအာဖဂန်နစ္စတန်ပြည်ရင်ကမ္ဘာမှာဒုတိယဘိန်းအများဆုံးထွက်ရနိုင်ငံတစ်ခုပါ။မြန်မာနိုင်ငံရဲ့အဓိကဘိန်းထုတ်လုပ်ရေးနေရာဟာရှမ်းပြည်နယ်ပဲဖြစ်ပါတယ်။ AFP သတင်းဖွဲ့ဟာဟိုပုံးမြို့နယ်ကတောက်ဆုံးလေရှိကိုရောက်ရှိခဲ့ပါတယ်။ဟိုပုံးမြို့ဟာဆိုရင်ခီးသွွားမန်တိုင်တစ်ခုရဲ့အထင်ရှားတဲ့အင်းလေးကန်ကနေကီလိုမီတာအနည်းငယ်သာကောက်ဝဲတဲ့နေရာတစ်ခုလည်းဖြစ်ပါတယ်။ဒါပေမဲ့နည်းနည်းအလန်းဝဲกว่าတဲ့ခိုးပုံးတော့ကတောင်းတကြောမှာတော့ခင်းရောင်တွေလွှမ်းခြုံထားပါတယ်။ပေ8000နီးပါးအမြင့်ကဘိန်းဆိုင်ခင်းတွေပါပဲ။ပအိုးနဲ့ရှန်တိုင်းသားလူနေစုတွေနေထိုင်ရာကျေးရွာကအမျိုးသားနဲ့အမျိုးသမီးတွေဟာတရားမဝင်ပန်းပွင့်တွေအတွက်တောင်းရဆင်းနေကြပါတယ်။သူတို့ဟာဘိန်းကိုအစေးချစ်ယူပြီးဘူးတွေနဲ့ထဲကြပါတယ်။ဒီတစ်ခုကဆိုရင်အမေရိကန်ဒေါ်လာ100အထက်ဈေးရရှိပါတယ်။တခြားတိနဲ့နေထွက်အကျိုးများစွာရရှိနေတဲ့ဘိန်းပင်ပဲဖြစ်ပါတယ်။ဘိန်းထုတ်လုပ်မှုအမြင့်ပြည့်ရေးအတွက်တိုက်ထုတ်နေတာဆိုရင်ဆယ်စုနှစ်များစွာရှိနေပါပြီ။ပြီးခဲ့တဲ့နှစ်ကဟိုပုံးမှာဘိန်းဆိုင်ခင်အေက1500ကိုမွေးရတိုက်ဖြည့်ရေးတပ်ဖွဲ့ကဖျက်ဆီးခဲ့ပါတယ်။တစ်ချိန်တည်းမှာပဲအစိုးရနဲ့ NGO တွေဟာဘိန်းဆိုင်တောင်သူတွေကိုတခြားတိနဲ့နေပြောင်းလဲစိုက်ပျိုးဖို့မလုံးနေပေးစီးရုံးရမှာတော့အောင်မြင်မှုတချို့တူလီတော့ရှိနေပါတယ်။2018ခုနှစ်မှာဘိန်းဆိုင်ဧရိယာဟာအရင်နှစ်ကတည်းက100ခန်းလုံးကျဆင်းလာတယ်လို့ကုလသမဂ္ဂမူရစေဝနဲ့ရာဇဝတ်မှုယုံကအချက်လက်တွေရသိရပါတယ်။ဒါပေမဲ့မူရဂိုင်းတွေဟာမတာဖတ်တမင်းဆေးပြားတွေထုတ်လုပ်တဲ့စီကိုပျောက်ရွှေ့လုတ်ကင်လာတာရှိနေတယ်လို့ကုလသမဂ္ဂအေဂျင်စီကဝန်ခံထားပါတယ်။မြန်မာနိုင်ငံကဆင်းရဲတဲ့ပြည်သူတွေကြားကတောင်းဆိုအများစုဟာငွေရပေါ်ဖို့အတွက်ရိုးရိုးရှင်းရှင်းပဲရွေးချယ်မှုပြုကြပါတယ်။ကော်ဖီစိုက်ဖို့ကြိုးစားတဲ့တောင်းသူတို့ဟာလွန်ခဲ့တဲ့၃နှစ်မှာတော့ဘိန်းဆိုင်ခင်းတဲ့စီကိုပဲပြောင်းရောက်သွားပါတော့တယ်။ဖုန်းငွေဖြည့်ဝန်ဆောင်မှုပေးနေတဲ့ Red Dot Company ပိတ်သိမ်းသွားတာကြောင့်ကိုယ်စားလှယ်တွေတိမ်တောင်းချီပြီးတော့နစ်နာမှုတွေရှိနေပါတယ်။ဒီအကြောင်းကိုဟန်ထူးစော်ကတင်ဆက်ပေးသွားမှာပါရှင်။ Red Dot Company ဟာ online ဖုန်းငွေဖြည့်တဲ့ company ဖြစ်ပြီးအကျိုးသူလုဆောင်တဲ့ဆိုင်ကိုယ်စားလှယ်တွေကိုတစုံတရာအကြောင်းကြားကြီးမရှိဘဲ2018အောက်တိုဘာလမှာရုံးငန်းပိတ်ထွက်ပြေးတိမ်းရှောင်နေတာကြောင့်ဖုန်းငွေဖြည့်ဖို့အတွက်ကြိုတင်ငွေတွေမျိုးစွာဆုံးရှုံးခဲ့ရတယ်လို့ကိုယ်စားလှယ်တွေကဆိုပါတယ်။
ပြီးခဲ့တဲ့ဆယ်လပိုင်းလောက်မှာသူတို့စက်တွေကအဲ့ဒါတက်သွားတယ်။အဲ့ချိန်မှာသူတို့ promotion တွေလုပ်တယ်ဗောနော promotion promotion တွေလုပ်တော့ကျွန်တော်တို့က software တွေထည့်ဟောငွေထည့်ပေးလိုက်တယ်ဗောနော။25သိန်းဆိုရင်ဘယ်လောက်ဘောနဲ့ရမှာဆိုကျွန်တော်ထည့်လိုက်တယ်။ထည့်လိုက်တဲ့အချိန်မှာကျွန်တော်တို့ setting မှာနောက်ဆုံး balance က9သိန်းပတ်ဝန်းကျင်လောက်ကျန်သေးတယ်။အဲ9သိန်းပတ်ဝန်းကျင်အဲ့ grade ရဆက်ကအဲ့ဒါတက်သွားသူတို့အကြောင်းကြားတယ်ဗောသူတို့လည်းလာလုပ်ပြီးမှာဗောနော်။နောက်ပိုင်းအဲ့ဒါတက်နေလို့ဗော။အဲ့တော့အဲ့နောက်ပိုင်းမှာပြန်တော့ဆက်သွယ်မလားတော့ပြီးခဲ့တဲ့တလားလောက်ကတော့ကျွန်တော်တို့အကောင့်တွေကိုထည့်ပေးမယ်ဆိုပြီးတော့သူတို့ banking account တွေပါလန့်တောင်းတယ်ပေါ့အဲ့ဒီအချိန်မှာကျွန်တော်တို့ကလည်းပေးလိုက်တယ်ပေါ့နော်အဲ့ဒီနောက်ပိုင်းပြန်ဆက်သွယ်မလားတော့2018အောက်တိုဘာလမှာဆက် error တက်ပြီးနောက်ပိုင်းလာရောက်ဖြည့်ရှင်းပေးမယ်ဆိုပေမဲ့နောက်ပိုင်းဆက်သွယ်လို့မရခဲ့ပါဘူးဆက်တန်မှု9000နဲ့ကြိုတင်ထည့်ဝင်ထားတဲ့ငွေအချို့ဆုံးရှုံးမှုရှိခဲ့တယ်လို့သိရပါတယ်ကုန်ကတော့အဲ့ဒါကိုသူတို့ပြန်ပြီးတော့အမယ်ပေါ့ဆက်ကိုပြန်လက်ခံမယ်ဆက်ထက်မှရှိတဲ့ငွေကိုပြန်ပေးမယ်ပေါ့အဲ့လိုတော့ပြောသွားတယ်လောဆယ်တော့အဲ့လိုလာတိတ်တာတော့မရှိသေးဘူးအဆက်တော်လည်းလောက်လို့မရတော့ဘူးလောဆယ်တော့ပြီးခဲ့တဲ့ရပိုင်ဘိုးဘန်ကဒင်းစားရှင်းလင်းပွဲတစ်ခုမှာ Red Hawk ကုမ္ပဏီကငွေဖြည့်ကတ်ဝန်ဆောင်မှုပေးတဲ့ကုမ္ပဏီဖြစ်တာကြောင့်သူတို့နဲ့တက်ဆိုင်မှုမရှိဘူးလို့ဖြေကြားခဲ့ပါတယ်အဲ့ဒီကိစ္စပေါ်စိုင်းကိုစလဲအချို့ကအခုလိုပြဿနာမျိုးကိုအချောင်းငွေလွှဲဝန်ဆောင်မှုလုပ်ငန်းတွေမှာပါဖြစ်မှာကိုစိုးရိမ်နေကြပါတယ်ဝေမန်နီကုမ္ပဏီကတော့ပြည်သူတွေစိုးရိမ်စရာမလိုကြောင်းတရားဝင်ငွေကြေးလောက်ကန်ခွင့်မှတ်ပုံတင်တင်ထားတယ်လို့ထုတ်ပြန်ထားပါတယ်တကယ်လို့ဒီ Red Door ကနေပြီးတော့ပေါ့နော်အဲ့လိုမျိုးအခုမရတော့ဘူး तू ကတော့သူ့နိုင်ငံကို तू ပြေးသွားပြီမရတော့ဘူးဆိုရင်တော့ကြံတဲ့အဲ့လိုမျိုးလုပ်တဲ့ကုမ္ပဏီတွေရှိတယ်ဟိုငွေလဲငွေထုတ်တော့ဖုန်းပေးရောင်းတဲ့ဟာ email တွေအဲ့လိုမျိုးဟာတွေမဖြစ်အောင်လို့ဘယ်လိုမျိုးဟိုလုပ်လို့ရလဲမေးလို့ရလဲဘယ်လိုမျိုးအာမခံချက်တွေရှိလဲဆိုတာဟာကိုအဲ့လိုမျိုးတိမစီးပွားရေးကဆက်လုပ်လို့အဆင်ပြေမှာအခုကကြတော့ red dot လိုမျိုးတခြားဟာတွေကပါလုတ်သွားရင်အမားတို့လုပ်ငန်းအသေးလေးတွေကြတော့အဆင်မပြေတော့ဘူးပေါ့နော်ဒီကိစ္စနဲ့ပတ်သက်ပြီး red dot ကတာဝန်ရှိသူတွေကိုမြစ်စီမကဆက်သွက်ခဲ့ပေမဲ့ဆက်သွက်လို့မရခဲ့ပါဘူးမြန်မာနိုင်ငံတော်ကိုယ်စားလှယ်1000ကျော်ရှိပြီးတဦးလျင်တောင်းကနဲမှတင်ကနဲအထိဆုံးရှုံးမှုရှိခဲ့ပါတယ် red dot ရန်ကုန်ရုံးမှာတော့တက်ဆိုင်ရာဥပဒေအဖွဲ့အစည်းတွေနဲ့ဆက်သွက်ဆောင်ရွက်ပေးသွားမှာဖြစ်တာကြောင့်ခေတ္တဆောင်ရွက်ပေးရန်ဆိုပြီးစကတ်ထားပါတယ်အကစားသတင်းကိုတင်ဆက်ပေးခြင်းပါတယ်ဂျာနီအင်ဖန်တီနိုဟာလာမယ့်ဂျွန်လမှာရွေးချယ်မယ့်ကမ္ဘာဘောလုံးဖွဲ့ချုပ်ဖီဘာဥက္ကဋ္ဌရာထူးအတွက်တဦးတည်းသောဝင်ရောက်ရှင်ပြိုင်မဲ့သူဖြစ်ဖွယ်ရှိရာကြောင့်သူ့အနေနဲ့ဥက္ကဋ္ဌရာထူးကိုဒုတိယ၄နှစ်သက်တမ်းကိုတာဝန်ယူသွားဖို့ရှိနေပါတယ်အသက်48နှစ်အရွယ်အင်ဖန်တီနိုဟာအဖွဲ့အစည်းတွင်အကျင့်ပြတ်ခြားစားမှုအရှုပ်တော်ပုံကြောင့်ရာထူးကနေဖယ်ရှားခြင်းခံခဲ့ရတဲ့ဖီဘာဥက္ကဋ္ဌဟောင်းဖြစ်သူဆပ်ပလတ်တာရဲ့နေရာမှာ2016ခုနှစ်ဖေဖော်ဝါရီလကတည်းကရယူခဲ့သူဖြစ်ပါတယ်။ FIFA ဥက္ကဋ္ဌရွေးချယ်ပွဲကို Paris မြို့မှာကျင်းပမယ့်အမျိုးသမီးကမ္ဘာဖလားပြိုင်ပွဲမတိုင်ခင်ဇွန်လ5ရက်နေ့မှာကျင်းပသွားမှာဖြစ်ပါတယ်။ FIFA ရဲ့ပြောဆိုချက်အရဥက္ကဋ္ဌရာထူးအတွက် Infantino တဦးတည်းကသာအဖွဲ့ဝင်ဘောလုံးဖွဲ့ချုပ်221ဖွဲ့ကနေ5ဖွဲ့စီကလိုအပ်တဲ့နာမည်စာရင်းရွေးချယ်တင်သွင်းမှုစာရွက်စာတမ်းတွေရှိခဲ့တယ်လို့ဆိုပါတယ်။Infantino ဟာ2026ကမ္ဘာဖလားပြိုင်ပွဲမှာအသင်းရေအတွက်32သင်းကနေ48သင်းအထိတိုးမြင့်ဖို့အစီအစဉ်ရှိရဲလို့ခြားပြခဲ့ပါတယ်။သူဟာဂျာကို2022ကာတာကမ္ဘာဖလားပြိုင်ပွဲမှာအသင်းရေအတွက်တိုးချဲ့ပြီးစမ်းသပ်လိုပါတယ်။အဲ့ဒီအစီအစဉ်နဲ့ပတ်သက်လို့ FIFA ရဲ့နောက်ဆုံးဆုံးဖြတ်ချက်ကိုလာမယ့် match လမှာအတည်ပြုမှတ်ချက်ချသွားမှာဖြစ်ပါတယ်။ရခိုင်ဥရောပဘောလုံးဖွဲ့ချုပ် UEFA ဥက္ကဋ္ဌဟောင်းမိုက်ကယ်ပလာတီနီကလည်း2021ခုနှစ်ကစတင်ပြီးတော့ကလပ်ကမ္ဘာဖလားပြိုင်ပွဲမှာ24သင်းအထိတိုးမြင့်ဖို့အတွက်မျှော်လင့်နေပါရဲ့ရှင်။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးကြပါမယ်။အိန္ဒိယရဲ့လွတ်လပ်ရေးသူရဲကောင်မဟာတမဂန္ဒီရဲ့ဓာတ်ပုံကိုလေတနစ်နဲ့ပြစ်ခတ်တဲ့လက်ရာဝါဒီမျိုးသမီးတဦးကိုဖမ်းဆီးခဲ့ရကြောင်းရဲကဖေဖော်ဝါရီလ6ရက်နေ့မှာပြောပါရယ်။လွန်ခဲ့တဲ့10စုနှစ်ခုနှစ်ခုခန့်ကဂန္ဒီလှုပ်ချန်ခံခဲ့ရတဲ့အထိမ်းအမှတ်ကိုလက်ရစွန်းဟိန်နူအုပ်စုကကျင်းပပြုလုပ်ခဲ့ပါတယ်။ဒီအထိမ်းအမှတ်ပွဲမှာပူဇာရှာခွန်ပန်ချေးဆိုတဲ့အမျိုးသမီးကဂန္ဒီရဲ့ပုံကိုပစ္စတိုလေးတနက်နဲ့ပြစ်ခတ်တဲ့မြင်ကွင်းကိုဗီဒီယိုရိုက်ကူးပြီးတော့ဒီဗီဒီယိုဟာအွန်လိုင်းပေါ်မှာပြန့်နှံ့ပြီးတဲ့နောက်စိတ်ဆိုးဒေါသထွက်မှုတွေဖြစ်ပေါ်ခဲ့ရပါတယ်။လွတ်လပ်ရေးပြီးအိန္ဒိယနိုင်ငံခွဲခြားခံရခြင်းနဲ့ဂန္ဒီဟာမွတ်စလင်တွေကိုလက်ရောလွန်းနေဆိုတဲ့စိတ်ဆိုးဒေါသနဲ့လှုပ်ချန်ခဲ့တာဖြစ်ပါတယ်။အခုပွဲမှာလဲဂေါ်ဆေးရဲ့နာမည်ကိုကောင်းကြီးပေးဟစ်ကြွေးကြပြီးတော့အောက်ပိုင်းမှာသွေးတွေယိုစီးနေတဲ့ပုံစံလှုပ်ထားတဲ့ဂန္ဒီရဲ့ပုံကိုလည်းမီရှိုခဲ့ကြပါတယ်။အခုပွဲကိုဂန္ဒီကိုလှုပ်ချန်သူဂေါ်ဆေးနဲ့ချိတ်ဆက်ပတ်သက်တဲ့လက်ရာစွန်ဟိန်နူမဟာစာပါဟာအုပ်စုကကြီးမှုကျင်းပခဲ့တာပဲဖြစ်ပါရဲ့ရှင်။တူရကီနိုင်ငံအစ္စတန်ဘူမြို့မှာရှစ်တပ်အဆောင်တစ်လုံးပျို့ချခဲ့ရကနေလူနှစ်ဦးသေဆုံးကြောင်းမီဒီယာတွေကဖော်ပြပါရယ်။အစ္စတန်ဘူကအာရှတိုက်သားတွေအများစုနေထိုင်ရာအကွက်ကရှစ်ထက်တိုက်တဖြည်းဖြည်းပြိုကျလာရာကနေလူတွေလွတ်အောင်ထပ်ပြေးကြတာကိုဓာတ်ပုံတွေမှာမြင်တွေ့ရပါတယ်။ဒ
ဇာယာသူနဲ့အပြက်စီအောင်ပိတ်မိနေသူတွေရှိရဲဆိုတဲ့သတင်းတွေလည်းကြားသိရပါတယ်။ဒီရှစ်ထက်တိုက်ဘာကြောင့်ပြိုကျသလဲဆိုတာကိုချက်ချင်းမသိရသေးပေမဲ့အစိုးရရှင်းနေတွေကစုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်နေတယ်လို့နိုင်ငံပိုင်အနာဂျိုလူသတင်းဌာနကပြောပါတယ်။မြစည်းမ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့အစီအစဉ်ကောင်းတွေကိုကြည့်ရှုပေးကြပါရှင်။ကျမတို့ကစ္စနာပါပရိသတ်များအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေရှင်။